ကျွန်တော်အခုလက်ကုံရောင်းလေးယူရဟုတ်မှတ်တမ်းလေးယူနေတာအဲဓာတ်ပေါ်လေးလောင်းလေးလည်းမှတ်တမ်းလေးလိုချင်လို့ Oh, my God.